16ရက်2လ2026ကနေ18ရက်2လ2026ထိတလင်းလာအင်္ဂါဗုဒ္ဓဟူး3ရက်အတွက်ဇာတုပတိနဲ့ဇာတုငွေကွက်နောက်တစ်ခုအနေနဲ့16ရက်2လ2026တလင်းလာနေ့နေပုံအတွက်လုံးမိုင်ပတိနဲ့မေယောနေကွက်မြောက်ပြီးဒီပေးခြင်းဖြစ်ပါတယ်เนาะအဲ့ဒီအတွက်ကျွန်တော်ရဲ့အခုဒီဗီဒီယိုကိုအစကနေအဆုံးထိတည်တည်ချာချာလေးပြီးဆုံးနိုင်အောင်ကြည့်ပြပါเนาะဟုတ်ကဲ့ကိုဒီမားတွေအားလုံးပဲမင်္ဂလာပါခင်ဗျာเนาะကျွန်တော်ရဲ့ဒုတိဦးအောင် official ကျွန်တော်ရဲ့ဒုတိလက်ကြီးအောင် official ကျွန်တော်ရဲ့ဒုတိရွှေလက်ကြီး official ကျွန်တော်ရဲ့ဒုတိမာစတာအောင် official YouTube channel ကနေပြီးတော့ကိုဒီမားတွေအားလုံးကိုကြိုဆိုလိုက်ပါတယ်ခင်ဗျာ channel ကို subscribe မလုပ်ရသေးတဲ့ကိုဒီမားတွေအားလုံးက channel ကို subscribe လုပ်ပြီးပါ channel ကို subscribe လုပ်ပြီးရဲ့ကိုဒီမားတွေအားလုံးက notification ခေါင်းလုံးလေးကိုဖွင့်ထားဖို့မမိကြပါနဲ့ဗျာเนาะဘာဖြစ်လို့ notification ခေါင်းလုံးလေးကိုဖွင့်ရလဲဆိုတော့ကျွန်တော်ဒုတိနဲ့ပတ်သက်ပြီးတင်ပြဗီဒီယိုတစ်တွေကိုเนาะအခုဒီမားတွေအားလုံးဘက်ကနေပြီးတော့ဒါအမြဲမြင်အောင်အမြဲတွေ့အောင် notification ခေါင်းလုံးလေးကိုနှိပ်ထားမှသာလျှင်ကျွန်တော်ဒုတိနဲ့ပတ်သက်ပြီးတင်ပြဗီဒီယိုတစ်တွေကိုเนาะကိုဒီမားတွေအားလုံးဘက်ကနေပြီးတော့အမြဲမြင်ရမှာအမြဲတွေ့ရမှာဖြစ်ပါတယ်အဲ့ဒီအတွက် notification ခေါင်းလုံးလေးကိုဖွင့်ထားဖို့မမေ့ကြပါနဲ့ဗျာเนาะကဲအဲ့တော့ကိုဒီမားတွေအားလုံးကလာပြီเนาะ16ရက်2လ2026ကနေ18ရက်2လ2026ဒီလင်းလာအင်္ဂါဗုဒ္ဓဟူး3ရက်အတွက်ဇာတုပတိတစ်လုံးနဲ့ဇာတုငွေ3ခုကိုဒါကျွန်တော်ရဲ့ Telegram channel နဲ့ကျွန်တော်ရဲ့ Viber channel မှာတင်ထားပေးပါတယ်เนาะဒါကျွန်တော်ရဲ့ Telegram channel နဲ့ကျွန်တော်ရဲ့ Viber channel ကိုဘယ်လိုမျိုး join ရမလဲဒါကျွန်တော်ရဲ့ဒါ Telegram မှာတင်ပေးထားတဲ့ကဏ္ဍကိုဘယ်လိုကြည့်ရမလဲကျွန်တော်ရဲ့ Viber channel မှာတင်ထားတဲ့ကဏ္ဍကိုဘယ်လိုမျိုးကြည့်ရမလဲဆိုတော့ကျွန်တော်ပြောပေးမယ်ကျွန်တော်ရဲ့အခုဒီဗီဒီယိုရဲ့ comment အပေါ်ဆုံးမှာကျွန်တော်ရဲ့ Telegram channel လေးနဲ့ကျွန်တော်ရဲ့ Viber channel လေးကိုပေးထားပါမယ် Telegram သုံးတဲ့ကိုဒီမားတွေအားလုံးက Telegram channel ကို join ပြီးဝင်ကြည့်ပါ Viber သုံးတဲ့ကိုဒီမားတွေအားလုံးက Viber channel ကို join ပြီးဝင်ကြည့်ပါเนาะကဲအဲ့တော့ကိုဒီမားတွေအားလုံးကလာပြီเนาะ16ရက်2လ2026တနင်္လာနေ့နေကုန်အတွက်လုံးဝပတိနဲ့မရောတေကပြောပြပါမယ်တစ်လုံးမိုင်ပတိနဲ့6လုံးမိုင်ပတိဖြစ်ပါတယ်တစ်နဲ့ပတ်သက်တဲ့မရောတေကပြောပြပါမယ်တစ်နှစ်တင်ကတစ်ရှစ်6နဲ့ပတ်သက်တဲ့မရောတေကပြောပြပါမယ်6နဲ့6 5 6 8เนาะအဲ့ဒါက16ရက်2လ2026လင်းလာနေ့နေကုန်အတွက်လုံးဝပတိနဲ့မရောတေကဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒီအတွက်ကျွန်တော်ရဲ့အခုဒီဗီဒီယိုကိုအစကနေအဆုံးထိသေချာလေးပြီးဆုံးနိုင်အောင်ကြည့်ပြီးတဲ့အကူဒီမားရဲ့အားလုံးတရားချင်းအတိုင်းပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့အားလုံးပဲပြည့်စုံကြပါသည်เนาะစီးပွားရေးလူမှုရေးချမ်းသာရေးเนาะဆဆရရအားလုံးပဲအဆင်ပြေကြပါသည်လို့ကိုယ်ဒီမားရဲ့အားလုံးကိုဒါကျွန်တော်ကနေပြီးတော့ဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်ခင်ဗျာเนาะကိုယ်ဒီမားရဲ့အားလုံးပဲဘိုင်ဘိုင်ပါ